တချိန်ကကမ္ဘာမြေပုံရဲ့၄ပုံတစ်ပုံကိုစိုးမိုးခွင့်ရပြီးနေမဝင်အမ်ပါယာလို့တစ်ကမ္ဘာလုံးကတုံ့လှုပ်ယူသေးခဲ့ကြတဲ့ဗြိတိရှ်အမ်ပါယာကြီးရဲ့ဗဟိုချက်မလန်ဒန်မြို့တော်ရဲ့နှလုံးသားဟာအခုချိန်မှာတော့မကြုံစဘူးပြင်းထန်တဲ့နိုင်ငံရေးငလင်တစ်ခုကြောင့်တုန်ခါသွားခဲ့ရပါပြီ။လွန်ခဲ့တဲ့2024ခုနှစ်တုန်းကတင်ဗြိတိန်နိုင်ငံရဲ့တမိုင်းစာမျက်နှာမှာ10စုနှစ်တစ်ခုကျော်တွင်မကြုံဘူးလောက်အောင်အပြတ်အသက်မဲရလက်နဲ့အာဏာရလာခဲ့ပြီးတိုင်းပြည်ကိုကယ်တင်ပါမယ်လို့ဂတိကဝတ်တွေအထက်ထပ်ပြုခဲ့တဲ့ဝန်ကြီးချုပ်ကီယာစတာမာတယောက်ဟာအခုဆိုရင်အာဏာရပြီးတက်တန်း2ခုပဲရှိပါသေးတယ်။ဒါပေမဲ့တစ်ကမ္ဘာလုံးကိုစွန့်အားသွားစေမဲ့ဆုံးဖြတ်ချက်တစ်ခုကိုချမှတ်လိုက်ရပါပြီ။အဲ့ဒါကတော့ဝန်ကြီးချုပ်ယာဒူကနေရုတ်တရက်အရှုံးပြီးနှုတ်ထွက်လိုက်တာပဲဖြစ်ပါတယ်။ဒီသတင်းဟာ UK နိုင်ငံသားတွေအတွက်ဒီမကပဲကမ္ဘာအင်အားကြီးနိုင်ငံတွေရဲ့အစိုးရအဖွဲ့တွေကိုပါမျက်လုံးပြူးသွားစေခဲ့တဲ့ breaking news အဖြစ်နိုင်ငံတကာသတင်းမျက်နှာစာတိုင်းရဲ့ထိတ်ဆုံးမှာနေရာယူသွားခဲ့ပါတယ်။ဒါပေမဲ့ကျွန်တော်တို့ဒီနေရာမှာမေးခွန်းထုတ်စရာတစ်ခုရှိလာပါတယ်။ဘာကြောင့်လဲ။ကမ္ဘာအစီအမြင့်ဆုံးဒီမိုကရေစီစနစ်ရှိပါတယ်ဆိုတဲ့ဗြိတိန်နိုင်ငံမှာလွန်ခဲ့တဲ့10နှစ်အတွင်းမှာဝန်ကြီးချုပ်9ယောက်ထိပြောင်းလဲခဲ့ရတဲ့အထိနိုင်ငံရေးကကစားကွင်းတစ်ခုလိုဘာလို့ဖြစ်နေရတာလဲ။ဒေးဗစ်ကင်မရွန်ကနေစလိုက်တာထရီဇာမေ၊ဘောရစ်ဂျော့ဆန်၊လစ်ထရက်စ်၊ရီရှီဆူနက်နဲ့အခုကီယာစတာမာထိဗြိတိန်ရဲ့ခေါင်းဆောင်တွေဟာဘာလို့တက်တန်းသွားမှလည်းဖဲတော့လို့ကလပ်ပန်ထိုးလဲနေကြတာလဲဒါဟာပုံကိုရေးရကြာရှုံးတာလည်းမဟုတ်တော့ပါဘူးခေတ်သစ်ဗြိတိရှ်အင်ပါယာကြီးရဲ့အတွင်းပိုင်းစနစ်တစ်ခုလုံးဆွေးမြေပြီးပါတီတွင်လူမျိုးရေးတွင်နဲ့လူမှုအတိုင်းဝိုင်းတွင်မှာပါမမြင်နိုင်တဲ့အကွဲပြဲတွေကြီးမားဖြစ်နေပြီဆိုတာကိုပြသနေတဲ့သတိပေးခေါင်းလောင်းတံပဲဖြစ်ပါတယ်နိုင်ငံကိုကယ်တင်ပါမယ်ဆိုတဲ့စတာမာရဲ့အိမ်မက်တွေဟာဘာကြောင့်ဒီလောက်မြန်ဆန်နဲ့ပြပုံဖြစ်သွားခဲ့ရတာလဲသူ့ကိုဒီလိုရဆက်ဖြုတ်ချလိုက်တဲ့နောက်ွယ်ကလက်မဲကြီးတွေနဲ့လိုဝက်ချက်တွေကဘာတွေလဲအခုလိုစိတ်ဝင်စားစရာအကြောင်းအရာတွေကိုကြည့်ရှုနိုင်ဖို့အတွက်ကျွန်တော်တို့ရဲ့ Bello TV ကို like and subscribe လုပ်ထားပေးကြပါခင်ဗျာဒီကနေ့မြင်တွေ့နေရတဲ့နိုင်ငံရေးပြက်ကွက်မှုကြီးကိုအခြေခံကစပြီးနားလည်နိုင်ဖို့ဆိုရင်လွန်ခဲ့တဲ့2နှစ်2024ခုနှစ်စီကိုကျွန်တော်တို့နောက်ကျောင်းပြန်လှည့်ကြည့်ဖို့လိုအပ်ပါတယ်အဲ့ဒီအချိန်တုန်းကဗြိတိန်နိုင်ငံရဲ့လမ်းမတွေပေါ်မှာကွဲပြားခြားနားတဲ့စိတ်ခံစားချက်နှစ်ခုကအပြိုင်အဆိုင်စီးစင်းနေခဲ့တာပါတစ်ဖက်မှာတော့တိုင်းပြည်ကို14နှစ်တိုင်ရေချေကြီးစိုးမှုအုပ်ချုပ်ခဲ့တဲ့ Conservative Party ရဲ့အုပ်ချုပ်မှုအောက်မှာဗြိတိန်ပြည်သူတွေဟာအစွမ်းကုန်စိတ်ပြတ်အာရုံနေကြပါပြီ။ Brexit လို့ခေါ်တဲ့ဥရောပသမဂ္ဂကနေနှုတ်ထွက်ခဲ့တဲ့ဆုံးဖြတ်ချက်အမှားတွေရဲ့နောက်ဆက်တွဲဒဏ်ရာတွေကိုဗစ်ကပ်ရောဂါကာလအတွင်းဝန်ကြီးချုပ်ဟောင်းဘောရစ်ဂျွန်ဆန်ရဲ့ပါတီပွဲစကန်ဒယ်အရှုပ်တော်ပုံတွေပြီးတော့တက်တန်း45ရာပဲခံခဲ့တဲ့ Liz Truss ရဲ့စီးပွားရေးစီမံခန့်ခွဲမှုအလွဲမှားတွေကြောင့်ဗြိတိန်ရဲ့စီးပွားရေးဟာအသက်ရှူအားကျပ်ပြီးအဖက်ဆယ်များအောင်ပျက်စီးနေခဲ့တာဖြစ်ပါတယ်။ပြည်သူတွေရဲ့ရင်ထဲမှာတောင်းပန်ပါတယ်ဒီလူတွေကိုတော့ငါတို့ဆက်ပြီးတီးမခံနိုင်တော့ဘူးဆိုတဲ့အပြောင်းလဲတွေအတွက်စာလောင်မှုတွေကအထုထိပ်ကိုရောက်နေခဲ့ကြတာပါအတိအကျပြောရရင်2024ခုနှစ်ဇူလိုင်လ4ရက်နေ့ရွေးကောက်ပွဲကြီးကျင်းပပြီးရလဒ်တွေထွက်ပေါ်လာတဲ့အချိန်မှာတနိုင်ငံလုံးအံ့ဩမြင့်တက်သွားခဲ့ရပါတယ်ကမ္ဘာဒီမိုကရေစီသမိုင်းမှာပါမှတ်တမ်းဝင်လောက်မဲ့မဲရလဒ်တွေနဲ့တူကီယာစတာမာဦးဆောင်တဲ့လေဘာပါတီဟာအောက်လွှတ်တော်အမတ်နေရာ650ထဲမှာ412နေရာအထိသိမ်းပိုက်ပြီးသမိုင်းဝင်အပြတ်သက်အနိုင်ရရှိခဲ့ပါတယ်ဒါဟာ Conservative Party ကိုမြေမြုပ်တကြိုလိုက်တာနဲ့အတူပါပဲအဲ့ဒီအချိန်တုန်းကကီယာစတာမာဆိုတာဗြိတိန်ပြည်သူတွေအတွက်တော့အမှောင်တုတွေကနေမင်းသစင်းလိုတိုင်းပြည်ကိုကယ်တင်မဲ့သူရဲကောင်းတယောက်လိုဖြစ်ခဲ့တာပါသူဟာရခင်ခေါင်းဆောင်တွေလိုလူပြတ်တယောက်မဟုတ်ဘူးသူဟာလူခွင့်ရေးဆိုင်ရာရှေ့နေကြီးတယောက်လည်းဖြစ်ခဲ့ဘူးသလိုအစိုးရရှေ့နေချုပ်ဟောင်းတယောက်လည်းဖြစ်ခဲ့တာကြောင့်ဥပဒေနဲ့အညီစနစ်တကျတည်ငြိမ်တဲ့တိုင်းပြည်ကိုပြန်လည်ထူထောင်ပေးလိုက်မယ်ဘာညာလူတိုင်းကယုံကြည်ခဲ့ကြပါတယ်သူဝင်ကြီးချုပ်ရုံးခန်းကိုစတင်ခြေချတဲ့နေ့မှာပဲနိုင်ငံရေးဆိုတာပြည်သူအကျိုးကိုတည်ဖို့တာဖြစ်ရမယ်မိမိကိုယ်ကျိုးရှာတာမဟုတ်ပါဘူးပြောင်းလဲခြင်းရဲ့ခေတ်သစ်ကိုအခုကစပြီးငါတို့တည်ဆောက်မယ်ဘာညာဆိုပြီးကမ္ဘာမီဒီယာတွေရှိမှရဲဝံ့ကြီးမားကြွေးကြော်ခဲ့ပါတယ်ပြည်သူတွေဟာလည်းတပ်ပြင်းချနိုင်ခဲ့ကြပြီးအခုဆိုရင်ငါတို့ရဲ့ဘဝတွေငါတို့ရဲ့စားဝတ်နေရေးတွေတတ်တာတော့မယ်ဘာညာဆိုပြီးမျှော်လင့်ချက်အပြည့်နဲ့စောင့်ကြည့်ခဲ့ကြတာပါဒါပေမဲ့နိုင်ငံရေးရဲ့ရေစီးကြောင်းဟာဂတိကဝတ်တွေထက်ပိုပြီးရက်ဆက်ပါတယ်အာဏာရဲ့ဂတိပါဖက်နှက်ကိုစီးပြီး2နှစ်အကြာမှာတော့အဲ့ဒီတမိုင်းဝင်မဲပြတ်မှုကြီးအဲ့ဒီပြည်သူတွေရဲ့တောင်းဖြတ်ထောက်ခံမှုကြီးတွေဟာဘာကြောင့်ရုတ်တရက်ဆိုသလိုဝင်ကြီးရုပ်စတာမာကိုယ်တိုင်မျက်ရည်ဝဲပြီးအရှုံးပေးနှုတ်ထွက်ရတဲ့အထိပြောင်းလဲသွားခဲ့ရတာလေသူဘလို့အမားတွေကျူးလွန်မိခဲ့လို့လဲဘဲရမဆိုအတက်ရှိရင်အကြရှိစမြဲပါပဲဒါပေမဲ့ဝန်ကြီးချုပ်စတာမာရဲ့အကြကတော့ထင်မှတ်မထားလောက်အောင်မြန်ဆန်လွန်ပြီးခွေးကြခဲ့ရတာပါမျောလင့်ချက်အပြည့်နဲ့တက်လာခဲ့တဲ့အစိုးရဖွဲ့ဟာဘာကြောင့်2နှစ်အတွင်းမှာကပ်ပြားအိမ်လေးတစ်လုံးလိုပြိုလဲသွားခဲ့ရတာလဲသူ့ကိုယာဒုကနေလွင့်စင်သွားအောင်တွန်းပို့ခဲ့တဲ့ပြင်းထန်တဲ့ရိုက်ခတ်မှုကြီး3ခုရှိပါတယ်အခုကျွန်တော်တို့အဲ့ဒီအကြောင်းရင်းတွေကိုတစ်ချက်ချင်းစီအသေးစိတ်ခွဲခြမ်းစိတ်ဖြာကြည့်ကြရအောင်ပထမဦးဆုံးနဲ့ပြည်သူတွေဓာတ်ရိုက်ခံစားခဲ့ရတဲ့အဓိကအကြောင်းရင်းကတော့စာဝတ်နေရေးကြက်တဲမှုမုံတိုင်းပဲဖြစ်ပါတယ်။တာမန်မတက်ခင်တုန်းကငါတို့တက်လာရင်ကုန်စည်နှုန်းတွေကျဆင်းစေရမယ်။တာမန်လူဒန်းစားတွေအိတ်ကက်တဲ့ကိုငွေပြန်ထည့်ပေးမယ်ဘာညာဆိုပြီးအတန်ကောင်းဟစ်ခဲ့ပါတယ်။ဒါပေမဲ့လက်တွေ့အာဏာရလာတဲ့အခါမှာတော့ကမ္ဘာစီးပွားရေးအကျက်တဲနဲ့
Brexit ရဲ့နောက်ဆက်တွဲဆိုးကျိုးတွေကိုသူမကြော်ဖြတ်နိုင်ခဲ့ပါဘူး။ UK ရဲ့စီးပွားရေးဟာတိုးတက်မလာပဲတုံဆိုင်နေခဲ့ပါတယ်။ပိုဆိုးတာကတိုင်းပြည်ဘဏ္ဍာငွေလိုအပ်ချက်ကိုဖြည့်တင်းမှုအတွက်တာမန်ပြည်သူတွေနဲ့လူလက်တန်းစားတွေပေါ်အခွန်တိုးကောက်တဲ့မူဝါဒတွေကိုချမှတ်ခဲ့တာပါပဲ။လျှက်စစ်ခ၊ gas ခ၊အိမ်လာကားတွေနဲ့စူပါမားကတ်တွေကအခြေခံစားသောက်ကုန်ဈေးနှုန်းတွေဟာတာမန်အလုပ်သမားတွေမခံမရက်နိုင်လောက်အောင်မြင့်တက်လာခဲ့ပါတယ်။ဗြိတိန်ရဲ့ဂုဏ်ယူစရာဖြစ်ခဲ့တဲ့ NHS လို့ခေါ်တဲ့အခမဲ့ကျန်းမာရေးစောင့်ရှောက်မှုစနစ်ကြီးဟာလည်းလူနာတွေဘလပွားနဲ့လနဲ့ချီစောင့်သားရတဲ့အထိဘတ်ဂျက်မလောက်မငှမှုတွေယိုယွင်းလာခဲ့ပါတယ်။ပြည်သူတွေကငါတို့ပြောင်းလဲပြခဲ့တဲ့ Labour Party ဟာလည်းအလကားပါပဲလားဘာညာဆိုပြီးစိတ်ပြက်ဒေါသထွက်မှုတွေဟာတောမီလို့ကူးဆက်လာခဲ့တာပါဒုတိယချက်ကတော့ Starmer ရဲ့တန်ရှင်းပါတယ်ဆိုတဲ့ပုံရိပ်ကိုအစားနာဖျောက်ဖျက်လိုက်တဲ့နာမည်ပြက် scandal အရှုပ်တော်ပုံများဖြစ်ပါတယ်နိုင်ငံရေးမှာငါတို့ကတန်ရှင်းတယ်ကိုကျိုးမရှာဘူးလို့အမြဲပြောလို့ရှိတဲ့ Starmer ဟာရေရှည်မှာတော့သူ့ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်အမှားတွေနဲ့ထောင်ချောက်မိသွားခဲ့ပါတယ်အဲ့ဒီတဲကမှအဆိုးဆုံးနဲ့ရုပ်ပြက်စင်းပြက်အဖြစ်ဆုံးကတော့တကဘာလုံးကနာမည်ဆိုးနဲ့ကြော်ကြားလာတဲ့တက်ငယ်မရင်းမှုတွေနဲ့ပတ်သက်ခဲ့တဲ့ Jeffrey Epstein ရဲ့မိတ်ဆွေဟောင်း Peter Mandelson ကိုအမေရိကန်ဆိုင်ရာဗြိတိန်တန်အမတ်ကြီးဖြင့်ခတ်အပ်ဖို့ကြိုးပမ်းခဲ့တဲ့ကိစ္စပဲဖြစ်ပါတယ်။ဒီကိစ္စပေါက်ကြားသွားတဲ့အချိန်မှာတနိုင်ငံလုံးဟိုးဟိုးကြော်သွားခဲ့ရပါတယ်။မီဒီယာတွေအတိုက်ခံနေတယ်မကပဲပြည်သူတွေကပါဒါဟာဘလို့မှခွင့်မလွတ်နိုင်တဲ့လုပ်ရက်မင်းတို့ပြောတော့တန်ရှင်းတဲ့အစိုးရဆိုပြီးကြွယ်ရမှာတော့ဒီလိုလူမျိုးတွေနဲ့လက်ဝါးရိုက်နေတာလားဘာညာဆိုပြီးပြင်းပြင်းထန်ထန်ဝေဖန်တိုက်ခိုက်ကြပါတော့တယ်။ဒါအပြင်သူ့ရဲ့အစိုးရအဖွဲ့အတွင်းဝန်ကြီးချုပ်ချို့ရဲ့အာဂရီလိုက်စားမှုအကျင့်ပြတ်ခြားစားမှုသတင်းတွေဇက်တိုက်ထွက်ပေါ်လာတာကစတာမာရဲ့နိုင်ငံရေးတိတ်ခါကိုအဖက်ဆယ်များအောင်မြောင်းနှဲရောက်အောင်ရိုက်ချိုးလိုက်တယ်လို့ဖြစ်သွားခဲ့ပါတယ်။တတိယအချက်အနေနဲ့သူ့ကိုယာဒူးကနေအပီးပိုင်မောင်းထုတ်လိုက်တဲ့နောက်ဆုံးပိတ်ရိုက်ချက်ကတော့ပြီးခဲ့တဲ့ဒေသန္တရရွေးကောက်ပွဲအရှုံးနဲ့ပါတီတွင်းတစ္ဆာဖောက်မှုကြီးပဲဖြစ်ပါတယ်။ပြည်သူတွေရဲ့ဒေါသဟာမကြသေးခင်ကပြုလုပ်ခဲ့တဲ့ဒေသန္တရရွေးကောက်ပွဲတွေမှာပောက်ကွဲထွက်ပေါ်လာခဲ့ပါတယ်။စတာမာဦးဆောင်တဲ့လေဘာပါတီဟာသူတို့အခိုင်အမာနိုင်ခဲ့တဲ့နေမြေတွေမှာပါအမတ်နေရာတွေတပြုတ်ပြုတ်ပြုတ်ပြီးကွန်ဆာဗေးတွေနဲ့အခြားပါတီတွေကိုအကြီးအကျယ်ရှုံးနိမ့်ခဲ့ရပါတယ်။ဒီရလဒ်ဟာလေဘာပါတီရဲ့အတွင်းပိုင်းကိုအပြင်းထန်လှုပ်ခတ်သွားစေခဲ့ပါတယ်။လွှတ်တော်အမတ်တွေနဲ့ဝန်ကြီးတွေဟာအနာဂတ်ရွေးကောက်ပွဲတွေမှာပါသူတို့ပါယာဒူးပြုတ်တော့မယ်ဆိုတာကိုသိလိုက်ကြပြီးတုံ့လှုပ်ကုန်ကြပါတယ်။သူတို့ဟာတိုင်းပြည်အတွက်ထက်သူတို့ရဲ့နိုင်ငံရေးအနာဂတ်အတွက်စတာမာကိုယုံကြည်မှုမရှိတော့ပါဘူး။ပါတီတွင်းမှာပဲလှုပ်ဝက်အစည်းအဝေးတွေဆက်လိုက်လုပ်ပြီးစတာမာသာဆက်ရှိနေရင်ငါတို့ပါတီနောက်တစ်ချိန်လုံးဝမြောင်းနဲ့ရောက်ပြီးဇံမျောသွားလိမ့်မယ်။ဒါကြောင့်သူ့ကိုဖယ်မဖြစ်မယ်ဆိုပြီးဆုံးဖြတ်ခဲ့ကြပါတယ်။နောက်ဆုံးမှာတော့ကိုယ်တိုင်ယုံကြည်ပြီးကြောချင်းကက်ခဲ့တဲ့ပါတီတွင်းကဝန်ကြီးတွေအမတ်တွေကပါစတာမာကိုယာဒူးကဆင်းပေးဖို့ဒဇာကန်လုပ်ပြီးဝိုင်းဝန်းဖိအားပေးဖြုတ်ချတဲ့အထိဖြစ်လာခဲ့ကြပါ။ဒါဟာရန်သူကတိုက်တာမဟုတ်ပဲမိတ်ဆွေချင်းချင်းနောက်ကျောကိုဓာတ်နဲ့ထိုးပြီးဖြုတ်ချလိုက်တဲ့နိုင်ငံရေးစက်သိမ်းကမ်းပဲဖြစ်ပါတယ်။တကယ်တော့ကျွန်တော်တို့အခုမြင်တွေ့နေရတဲ့ဝန်ကြီးချုပ်ကီယာစတာမာရဲ့ရုတ်တရက်ကြာရှုံးမှုဆိုတာအပေါ်ယံနိုင်ငံရေးပြဿနာတစ်ခုတသက်ပဲမဟုတ်ပါဘူး။ဒါဟာဗြိတိန်နိုင်ငံဆိုတဲ့ခေတ်သစ်နေဝင်အင်ပါယာကြီးရဲ့အတွင်းပိုင်းစနစ်တစ်ခုလုံးဆွေးမြေ့ပြီးအစိတ်စိတ်အမွားမွားအကွဲနေပြီဆိုတာကိုပြသနေတဲ့ထင်သာမြင်သာရှိလာတဲ့တက်တွေအထောက်အထားတစ်ခုဖြစ်ပါတယ်။တမိုင်းကိုပြန်လှန်ကြည့်ရင်ဗြိတိန်ဟာ Brexit လို့ခေါ်တဲ့ဥရောပသမဂ္ဂ EU ကနေခွဲထွက်ဖို့ဆုံးဖြတ်ချက်ချခဲ့တဲ့ကာလာကလေးကစလို့နိုင်ငံရဲ့ကကြမ္မာဟာလမ်းပြောက်ပြီးလူလိမ့်နေခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်ကလေးကစတင်ခဲ့တဲ့ဒဏ်ရာတွေဟာအခုခေတ်သစ်ကာလထိမကြက်နိုင်သေးပဲတိုင်းပြည်ကိုပထဝီနိုင်ငံရေးအရကောလူမျိုးရေးအရပါအဓိကအကွဲပြဲကြီးနှစ်ခုအဖြစ်သွေးခွဲပစ်လိုက်ပါတယ်။ပထမဆုံးအကွဲပြဲကတော့ပထဝီနိုင်ငံရေးအရစုပ်ပြဲလာမှုပဲဖြစ်ပါတယ်။ United Kingdom UK လို့ခေါ်တဲ့ဗြိတိန်နိုင်ငံကြီးဟာအင်္ဂလန်၊စကော့တလန်၊ဝေးစ်အိုင်ယာလန်မြောက်ပိုင်းဆိုပြီးပြည်နယ်တွေစုစည်းထားတာပါဒါပေမဲ့အခုချိန်မှာတော့အဲ့ဒီပြည်နယ်တွေကြားကစီးလုံးမှုဟာတဲတဲ့ရေသွန်းသလိုပျက်စီးနေပါပြီစကော့တလန်ပြည်သူတွေနဲ့နိုင်ငံရေးသမားတွေကလန်ဒန်မှာရှိတဲ့ဗဟိုအစိုးရရဲ့စီမံခန့်ခွဲမှုအလွဲတွေကိုစိတ်ကုံလို့ဗြိတိန်နိုင်ငံကနေခွဲထွက်ပြီးတီးခြားလွတ်လပ်တဲ့နိုင်ငံဖြစ်ရပ်တည်ဖို့အတွက်အဆက်မပြတ်ကြိုးပမ်းနေကြပါတယ်တစ်ဖက်မှာလည်းအိုင်ယာလန်မြောက်ပိုင်းဟာဥရောပသမဂ္ဂနဲ့နယ်စပ်ပြဿနာတွေကြားမှာညှက်ပြီးနိုင်ငံရေးအရတည်ငြိမ်မှုလုံးဝမရှိတော့ပါဘူးဗြိတိန်ဟာအပြင်ဘန်းမှာသာအင်အားကြီးနိုင်ငံလို့ပြသနေပေမဲ့အတွင်းပိုင်းမှာတော့ကိုယ့်အိမ်ထဲကမိသားစုဝင်အချင်းချင်းတောင်အတူတူမနေချင်ကြတော့တဲ့အထိအကြောင်းတွေထပ်နေခဲ့တာဖြစ်ပါတယ်ဒုတိယနဲ့ပိုပြီးကြောက်ဖို့ကောင်းတဲ့အကွဲပြဲကတော့လူမှုအတိုင်းဝိုင်းနဲ့လူမျိုးရေးတင်းမာမှုမီးဝါးတွေပဲဖြစ်ပါတယ်ပြီးခဲ့တဲ့နှစ်တွေတွင်းမှာဗြိတိန်နိုင်ငံတွေကိုတရားမဝင်ရွှေ့ပြောင်းနေထိုင်သူတွေဒုက္ခသည်တွေယာနဲ့ချီထောင်နဲ့ချီပြီးလှေတွေနဲ့နေစဉ်ဝင်ရောက်လာတဲ့ပြဿနာကိုဘယ်ဝင်ကြီးချုပ်ကမှမဖြေရှင်းနိုင်ခဲ့ပါဘူးဒါဟာဗြိတိန်ရဲ့တာမန်ပြည်သူတွေကြားမှာငါတို့ရဲ့အခွန်ငွေတွေငါတို့ရဲ့အလုပ်ကိုင်တွေနဲ့ငါတို့ရဲ့လုံခြုံရေးတွေကိုဒီလူတွေကလူရက်နေကြတယ်ဘာညာဆိုပြီး
စိုးရိမ်စိတ်နဲ့ဒေါသတွေကိုမွေးဖွားပေးခဲ့ပါတယ်။ဒါကြောင့်ပဲလမ်းမတွေပေါ်မှာလက်ရဝါဒီတွေနဲ့ရွှေပြောင်းအခြေချသူတွေကိုထောက်ခံတဲ့လက်ဝဲဝါဒီတွေကြားမှာနေ့စဉ်နဲ့မျှအမုန်းတရားတွေပြန့်ပွားပြီးဆန္ဒပြပွဲတွေရုံရင်းဆန်ခတ်ဖြစ်မှုတွေဟာကူးစက်တတ်တဲ့ယောဂလိုဖြစ်ပွားနေခဲ့တာပါ။လူမှုအတိုင်းဝိုင်းဟာတစ်ခုနဲ့တစ်ခုယုံကြည်မှုလုံးဝမရှိတော့ပဲရန်သူတွေလိုကြီးနေကြတဲ့အထိကိုပွဲအပ်ကုန်ကြပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဟာဝင်ကြီးချုပ်ဘယ်နှယောက်ပဲလဲပါတီတွေဘယ်လောက်ပဲပြောင်းခေတ်သစ် British Empire ကြီးရဲ့အောက်ခြေမှာရှိနေတဲ့ဒီလိုနှက်ဆိုင်လာတဲ့အတွင်းလူနာပြဿနာတွေကိုအမြင့်ကနေဆွဲမနှုတ်နိုင်သေးသေးတော့ဗြိတိန်နိုင်ငံဟာဘယ်တော့မှငကိုတိုင်းပြန်လည်တည်ငြိမ်လာမှာမဟုတ်ပါဘူး။ Starmer ဆိုတာကလည်းဒီလိုဆိုးဝါးလာတဲ့စနစ်ကြီးရဲ့ဂျားထဲမှာဒဇာကန်ဖြစ်သွားရတဲ့ခေါင်းဆောင်တယောက်တက်ပဲဖြစ်ပါတယ်။ဒါဆိုရင်ဝင်ကြီးချုပ် Keir Starmer တယောက်ယာဒူးကနေနှုတ်ထွက်သွားပြီးတဲ့နောက်ဗြိတိန်နိုင်ငံရဲ့အနာဂတ်ဘာဆက်ဖြစ်မလဲ။တိုင်းပြည်ရဲ့နိုင်ငံရေးကစားဝင်ကဘလို့ပုံစံပြောင်းလဲသွားမလဲဆိုတာကျွန်တော်တို့ဆက်ပြီးစောင့်ကြည့်ရမှာဖြစ်ပါတယ်။လက်ရှိဥပဒေကြောင်းအရတော့ Starmer ဟာလာမယ့်စက်တင်ဘာလအထိတိုင်းပြည်ရဲ့လုပ်ငန်းဆောင်တာတွေရပ်တန့်သွားအောင်ယာယီဝန်ကြီးချုပ်သို့မဟုတ်အိမ်ဆောင်အစိုးရခေါင်းဆောင်ဖြစ်အချိန်နဲ့ငယ်ဆက်လက်တာဝန်ယူထားအောင်မှာဖြစ်ပါတယ်။ Labour Party တွင်ခေါင်းဆောင်သစ်ရွေးချယ်ပွဲကိုတော့လာမယ့်ဇူလိုင်လအတွင်းမှာတင်အမြန်ဆုံးစတင်ကျင်းပဖို့ပြင်ဆင်နေကြပါပြီ။အခုချိန်မှာတော့ UK နိုင်ငံရေးလောကရဲ့ရေပန်းအစားဆုံးခေါင်းစဉ်ကတော့အဖက်ဆယ်များအောင်ကွဲအပ်နေတဲ့တိုင်းပြည်ကြီးကိုဘယ်သူကဆက်ပြီးဦးဆောင်မလဲဆိုတာပါပဲ။လက်ရှိမှာတော့ Greater Manchester ရဲ့မြို့တော်ဝန်ဟောင်း Andy Barham ဟာဝင်ကြီးချုပ်တစ်ဖြစ်လာဖို့အလားအလာအရှိဆုံးခေါင်းဆောင်ဖြစ်ထိတ်ဆုံးကနေရေပန်းစားနေပါတယ်။သူဟာပြည်သူတွေရဲ့ထောက်ခံမှုကိုရထားသူဖြစ်တယ်လို့ပါတီတွင်အကွဲပြဲတွေကိုပြန်လည်ဆေးဆက်ပေးနိုင်မဲ့သူလို့ယူဆခြင်းခံထားရသူပါ။ဒါပေမဲ့ဝင်ကြီးချုပ်ကလထိုင်ပေါ်မှာဘသူပဲတတ်ထိုင်သူတို့ရင်ဆိုင်ရမယ့်စိန်ခေါ်မှုတွေကတော့တောင်လိုရလိုပုံနေစေဖြစ်ပါတယ်။ကုန်စည်နှုန်းပြဿနာလူမှုရေးတင်းမာမှုတွေနဲ့ပြည်내တွေရဲ့ခွဲထွက်ရေးအကြံစီတွေကိုတစ်နှစ်နှစ်အတွင်းနဲ့အလွယ်တကူဖြေရှင်းနိုင်ဖို့ဆိုတာဘလို့မှမဖြစ်နိုင်ပါဘူး။တချိန်ကကဘာကြီးကိုမလှုပ်နိုင်လောက်အောင်စိုးမိုးခဲ့တဲ့နေမဝင်အမ်ပါယာကြီးရဲ့ခေတ်သစ်နိုင်ငံရေးမုံတိုင်းဟာကမ္ဘာစီးပွားရေးကမ္ဘာရွှေဈေးငွေဈေးတွေအပြင်နိုင်ငံတကာဆက်ဆံရေးအပေါ်မှာပါဘလောက်ထိရိုက်ခတ်မှုတွေရှိလာအောင်လဲဆိုတာကတော့တကယ်ကိုစိတ်ဝင်စားစောင့်ကြည့်ရမယ့်ကိစ္စရပ်တစ်ခုပဲဖြစ်ပါတယ်။အခုကြည့်ရှုနေသူတွေအတွက်ကရောနှစ်ပဲအုပ်ချုပ်ပြီးဖြုတ်ချခံလိုက်ရတဲ့ဗြိတိန်ဝန်ကြီးချုပ် Keir Starmer ရဲ့ရုတ်တရက်နှုတ်ထွက်မှုအပေါ်ဘယ်လိုမြင်ကြပါသလဲ။ခေတ်သစ်ဗြိတိန်နိုင်ငံရဲ့အနာဂတ်ကရောတကယ်ပဲညီကုန်းချုပ်တော့မှာလား။ဒါမှမဟုတ်ခေါင်းဆောင်တင်တဲ့သူပြန်လဲအင်အားကြီးလာအောင်လားဆိုတာဘယ်လိုထင်ကြပါသလဲ။အခုလိုမျိုးစိတ်ဝင်စားစရာအကြောင်းအရာတွေကိုအမြဲတမ်းကြည့်ရှုနိုင်ဖို့အတွက်ကျွန်တော်တို့ရဲ့ Bello Channel ကို Like and Subscribe လုပ်ထားပေးကြပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်